COVID-19 ကာလအတွင်းအများပြည်သူတည်ယူပို့ဆောင်ရေးအတွက်ပြည့်စွင့်နေတဲ့ YBS ရှင်လိုင်းတွေဟာစီးနင်းသူနေပါတာကြောင့်အခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ဆိုပါတယ်။လက်ရှိပြည့်စွင့်နေတဲ့ YBS ရှင်လိုင်းတွေရဲ့အခက်အခဲတွေနဲ့ပတ်သက်ပြီးရန်ကုန်မြို့ပြတည်ယူပို့ဆောင်ရေးကြီးကြပ်ကိုယ်ပိုင်မှု RNDA ရဲ့တွက်ဖက်တွေ့ရမှုဦးလာအောင်ကဗီဒီဘစ်စနက်ကိုဖုန်းအင်တာဗျူးကတည်းကအခုလိုပဲဖြေကြားထားပါတယ်။ ပြေခဲ့ဟုံးပြီးတော့ရင်စီးပေါင်းဆောင်300ကျော်လောက်ထွက်တယ်။ဒီလေဘောင်းကတိတ်ဆုံးပေါင်းလောက်စီးတယ်။အပြည့်ပြည့်များလာတယ်များလာတဲ့အခါကျတော့အားကြီးလေတိုးပြီးထွက်နိုင်အောင်ကျွန်တော်တို့ဒီကျိုးပန်းပြီးတော့လုပ်ပေးတဲ့အတွက်ဒီနေ့ဆိုရင်ကျွန်တော်တို့ရင်ဟာရခင်ပြေးဆွဲတဲ့အင်အားရဲ့60ရာခိုင်နှုန်းကျော်ကျော်ပြန်ထွက်ပေးနေပြီ။ခီးကားပြည်သူလူထုရဲ့ဥယျာဉ်ကြီး ထွက်ချက်သိန်းကိုအခြေခံတွက်ရင်တောင်ဒီနေ့စီးတဲ့အင်အား20ရာခိုင်နှုန်းပတ်ဝန်းကျင်ပဲရှိတယ်။အဲ့ဒါကျွန်တော်တို့ကအခက်အခဲများကြီးရှိတယ်။ဒီနေ့စီးတဲ့အင်အားဒီအဲ့ဒါကျွန်တော်တို့ရဲ့ဒေဘုတ်ဆောင်မှုစရိတ်ကိုမကာမိပါဘူး။ဒါပြီးတော့ထွက်လေအဲ့ဒီမှာပါတဲ့ရင်မောင်းတွေရဲ့တာဝန်တွေရည်သူလူလူရဲ့သွားလာမှုရှိသေးတဲ့အတွက်ကျွန်တော်တို့ရင်လိုင်းကြီးတွေဥပမာအစိုးရရှယ်ယာထဲ
Azulu Komuni Yiriha, and the Ayaka Kerry, yes, I need Yabari. The Jo Komuni did, and I'm a Majobi Mele, YBS Komuni, Aha, Aidokahu, yes, I need a Lubini Rava. Mimi Lodari, Uma, Tosun of Way, eh? They are Mobi Doya to Mizama, Beloma, Mavide, do it. Any old daughter there? I come up when Nani, a little we are a drag, when Nani, and how show me to him, Kagadi Lame, him only a look a lot of show me to him, Kagadi Lame, Tibiatanari, who Tenorua Pigeon, I hear to it, CNG gets out, let Timbiara, Tibari, Alum, Chungong Yomes, we know to me, about a Lungan, the COVID 19, Kala Dema, Long Kagel on it, Chuban Yarelue. You know, I'm in a journey, Maria.